bourgeoisie, bourgeoisie mentality. Kong de bourgeoisie nga dwa balao miya malay miya dwa de se go dwa chi na go du miya zaka na moe oza la mo bie na nga lo chi ma lo mem. Era miyo re go bourgeoisie lo kore lo te ne. Kong miyo ne jen jen di kong bourgeoisie ma kong muso bi shok cha re ma na ji re lo le ke ye re. Te ke ga du miya bie re jen go cha chen ta. Talking like not in Mashiba, Sigan Gira Lamoba, no compromise, so be the Udan Maloba. A choker of Winlin and Anazi Machu, the Pata Guniraka, pay you the ball, Tamababu, Matia Quay, Mayubu, a big and son Nere, a Yaka Yuti on Pia or Shakura Malobu, a Miadaga like low dime Malobu, a Ramurio mean that a Luciame. Gilmosaipa, at the young community, Salo Lumiaba, community dog who record Dora Mabado at your bar. The mind to the Nashin Yala of Dubiora, my church in Lamacama, Kubala, a young Joe Shaji, Sapi Walana. Then in the Salina Ima, Salina Sapat Nijene, what to swallow to men lute, a yipia de Suram Yumahoba, Sayes of Wema, Timey, Index Loyan, Payara Sam Yubite. Jausago, Sadalon, Mount, Pap Naimo, Chain Jaji, a bay man singer can be paired at low mules with low wabane. Dajan Sabin and Willyore Sura Mumaho, Damio go to Ojins after the Lumneme, Bamasolo Dijin at Sura Semishi, Bamaso Tayin Tapare, Sura Yumji Jadoshi. Sabezuya are Luria at Hobadima, Payadalo, Begabia Besama Bewa Dunes, Sabiloga, Winare Sura Mumashiva, Rajan Saisia Luna Memakama, Nagusias. เยซียซีเนเทถาดาเลฟมาเรซาวดันอี้ถั่วมะเปมะมะตันเต็งโกมะมีมูโลเลนโอมะมองกามอยวานะมอยวิซะกาบวนนะปวยมาแทเปียวดาละแคมมาเรงาอี้เดซากาตรุตแตยะดโลยะตะมะเมียวซาเปซิมะชีวาปิปิเลเลตะตะเยเยดีตาถาดาเนเปียอะคูยีนีเนราพะมะกาวโลเอมัม တမဝါရမကပြောတယ်ငါရေးတဲ့ခေဟောင်းမြမရာဇဝင်ကိုမုံဘုကေကခမည်းပြီလို့လက်ထဲမရောက်လို့ပြောတဲ့အခါအဲ့ဒါကလူလူလက်ဆွဲမဟုတ်လို့ငါပြန်ဖြေခဲ့တယ်။တမိုင်းတူတဲ့နာလောက်တဲ့အခါသူများမသိတာတွေသိလာခဲ့တယ်။သူများမှားတာကိုမြင်လာတယ်။သူများရေးတဲ့အခါပြောတဲ့ဟာတွေလူတာကိုဖြေနိုင်တယ်။အဲ့ဒါတွေသိတာမြင်တာဖြေတာကိုစာနဲ့ရေးရတာပေါ့။ จ้องเสียဖြစ်နေလို့စာသင်ခန်းမှာပြောခွင့်ရတယ်စာတန်းဖတ်ပွဲမှာသွားဖတ်ရတယ်ပညာရှင်ဂျာနယ်လန်ဂျာနယ်တစ်ခုမှာထည့်ရတယ်စာတအုပ်ဖျောက်ရေးပြီးအရှုံးခံထုတ်ပေးမဲ့ပုံနှိပ်ဖျောက်ဝေသူ တဲစ်မင်းထံကိုအဆန်ငါနှစ်ဇန်နဝါရီထံကိုအကိုးစကိုကနော်ယထာစာကိုရေးတဲ့ကဘုံမှုပါရှင်နန်ငါကိုတိုင်မင်းတယ်လို့ညီတမ်းမရေးတယ်မှန်ပါတယ်နှစ်ကြိမ်ထပ်မတဲ့ငါကိုလာတွေ့တယ်မှန်တမ်းရဇဝင်တဲ့ကနော်ယထာကြောင့်တွေ့သည်မြတ်ပြောတယ်အနော်ယထာကမင်းပြတ်ပုံစုတ်ကတေးမြင့်ကိုစုတ်စုတ်ကတေးကိုမြင်းစီဂျင်ထိုးပြီးအနိုင်ရပေါ့အကိုကိုတတ်မီလို့စိတ်မကောင်းဖြစ်ရပုံသူ့ဖေကိုရဟန
တက်တယ်နောက်ဆုတ်ကလေး6000ကိုဆက်တက်တယ်နွားကြောင်းသား9000ဆက်တက်တယ်အရေကြီးတွေလည်းဆိုတာပဲအရဟံရောက်လာတဲ့အကြောင်းကသာသနာပြုဖို့လို့ဆိုတယ်တထုံမားပိဋကတ်အစုံ30ရှိတယ်တစုံတောင်းတာမရလို့စစ်တိုက်ပြီး30စလုံးယူခဲ့တယ်စစ်တိုက်တော့ကလာအာကိုနဲ့တိုက်ရတယ်တထုံကပိဋကတ်အပြင်လက်မှုပညာတွေလည်းရခဲ့တယ်ဖျားဆွနော်ကိုမစားကြနဲ့လို့ဇလန်းတပုတ်ထွင်လိုက်သေးတယ်တရုတ်ပြည်ကိုသူရဲ့ခုနှစ်ဂရေနှစ်တန်းနဲ့စစ်သွားတိုက်တယ်စောမုံလာအကြောင်းနဲ့တနာစရာဖြစ်အောင်ဖော်ပြတယ်ညောင်ဦးကျွေးစည်းကုန်ဖျားစီရည်ရဲ့ဆိုတာလည်းဟုတ်တယ်လို့ထင်စရာဖြစ်တယ်။တ
တီဟိုဂျုံကိုသွားဖို့စီစဉ်သေးတယ်လို့ကြံစီတယ်။နောက်တော့ဆွေတော်ကိုမတ်တယောက်လှုပ်ပြီးတော့သွားတယ်။ဆင်ဝတ်တဲ့နေရာဆွေတော်ဌာပနာကိုစီရီတဲတယ်။ရွှေစီခုံတန့်ကြည်တောင်လောကနန္ဒာသူရွှင်တောင်လေးစုရှိတယ်။ဘကိုးကိုဂျွမ်ကမ္ဘောဒီးယားတွေလာတိုက်လို့စစ်ကူလို့စစ်နိုင်လို့ဘကိုးမင်းသမီးတော်မနီဆန္ဒကိုဆက်တယ်။ကြံစစ်သားကိုဒုက္ခရောက်စေတယ်။ဆယ်မြောင်းကန်ချောင်းတွေဆက်ဆောက်လုပ်တယ်။ကြွေရိုင်းနမယ်ကဆက်ခုတ်ပါလား။အဲ့ဒီကောင်ခတ်လို့အနှော်ရထားသေးတယ်။အရာတွေကပုံမြင်အထောက်ထားမရှိမရေးပါနဲ့ဆိုနားမထောင်ဘူးစိတ်ကူးများရင်တမိုင်းမဟုတ်တမိုင်းဟုတ်ရင်စိတ်ကူးမပါမှန်တန်းနဲ့မှဒေရှင်ရိုက်ဖို့ဇညွန်းကရေးပြီးသားဖြစ်နေရဒါမျိုးငါတို့မတုံးပုံနှိပ်ပြီးမယောင်းလိုက်ရတဲ့စာအုပ်တွေဂျပန်ခေတ်ကငတိုင်းကြောင့်ဖျားကြီးတိုက်ကဦးညာနီတရစီမဘေးတဲ့နဲ့စာသာဖွဲ့တတ်တယ်ပြက်ကြရင်လုတ်တတ်တယ်ဒါနဲ့တကြံစာ1306တော့ပြီးတော့အစိုးရစီမှာပုံနှိပ်ထုတ်ဝေခွင့်တောင်းနေရပါတယ်ပုံနှိပ်ကြတော့ပုံနှိပ်ပြီးတော့ဘုံကြပြီးပြည့်စည်လို့မရောင်းလိုက်ရဦးတိတ်ခဓမ္မလင်္ကာရာဟင်းတတမျိုးပိုးစားတော့တိုင်းကမြမရာဇဝင်ကျန်းတွေကိုတက်ကြရက်တွေမှားနေတယ်ဝတဲ့ရှင်းစင်သူတလို့ရှိလို့ရေးကူးကြတဲ့အခါဆက်တင်ပုံနှိပ်တဲ့အခါမှားကြတယ်နှစ်ငါခွန်လဲမှားတတ်တာပဲလာဇန်စက်တရက်နဲ့ရေးပြီးမှအဲ့ဒါကိုလာဇန်တရက်လို့ရေးရင်ရှေ့ကတစ်ပြုတ်ထွက်သွားတာသိကြတာပေါ့အဲ့ဒီအမှားတွေထောက်ပြပြီးတော့ဘလို့လုံးမလဲလို့တိုင်မြင်တယ်ကုန်းမောင်ခေရက်ဆွဲတမိုင်းလုပ်ပါတယ်ဆိုပြီးနှီးပေးတယ်လက်တွေ့လုပ်ပြတယ်သူလောက်တာမှန်မမှန်စစ်တယ်ပုံနှိပ်ပေးမဲ့ပုံကိုရှာရတယ်ပုံနှိပ်ပြီးညာ1969မှာဈေးကြုံမန္တလေးမီးလောင်လူဆုံရှုံသွားတယ်မရောင်းလိုက်ရပါလန်ဒန်တက္ကသိုလ်မှာ1956နှစ်ဦးက Buddhist Church in Bergen Period ခေါင်းစဉ်နဲ့ကျမ်းရေးတင်လို့ PhD ပွဲရခဲ့တယ်။အဲ့ဒါကို History of Buddhism in Burma AD 1000 to 1300နာမည်နဲ့တဲဖြတ်ပြင်ဆင်ဆွေးဖြတ်ဆွတ်ပြီး People's Literature House ကပုံနှိပ်ပါတယ်။1964မှာစာအုပ်တိုက်ပြည်သူပိုင်တင်ခံရတော့အဲ့ဒီပုံနှိပ်ပြီးစာအုပ်တွေစာအုပ်ချုပ်ကလားစီရောက်နေတယ်စာအုပ်ပုံနှိပ်တဲ့တခင်ကျော်စိန်23 January 1969 3 February 1990ကယူမထားမိလိုက်လို့ကလားကပိတ်တာချိန်နဲ့ရောင်းနေတယ်ပါသွားတယ်နောက်မှမြန်မာသူတင်နာဂျာနဲ့အတွဲ61အပိုင်းတင်နဲ့1988တက်ကနေ2064မှာပါလာအောင်စီမံရတယ်